ကိုနှုတ်ကိုမြချင်းငါကိုတည်းကကိုနှုတ်တယ်ငါရတယ်ဒါမှနေဆိုတော့လူတိုင်းသိကြတယ်ဒီမှနေတဲ့ဟာကိုမှန်အောင်လုံးနိုင်တဲ့သူကိုပတ်စံတသိမ်းပေးမယ်ဒါကိုမှန်အောင်လုံးဖို့ဆိုတာဒီတချောင်းကိုဒီမှာလဲထားလို့ရတယ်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 ကြိုက်တဲ့နေရာထားအဓိကအဖြစ်ငါရဖို့ပဲဒီတချောင်းနေမဟုတ်တော့ဒါလဲရွှေ့လို့ရတယ်ဒါလဲရွှေ့ရတယ်ကြိုက်တဲ့ချောင်းကိုရွှေ့အဓိကအဖြစ်ငါရဖို့ပဲဟေးတော်မှန်အောင်လုံးနိုင်လို့ကတော့ပတ်စံတသိန်းပေးမယ်။ဘယ်ကောင်မှန်အောင်လုံးနိုင်လဲ။ဘယ်ကောင်တင်ချတော်လဲရောင်းနေ။ဟာဟေ့ရောင်းမင်းရလဲကောင်လွယ်လွယ်လေးဘာလို့မလုံးနိုင်အောင်။ဘာလို့ပြမလဲ။ဟေ့ရောင်းမင်းလုံးနိုင်တယ်ပေါ့ဒါအောင်မှန်အောင်လို့။လုံးနိုင်တာပေါ့ကွာ။ဟေးဟုတ်ပြီရောင်း။တချောင်းပဲရွှေ့လို့ရမှာနော်ဟေ့ရောင်း။ဒီတချောင်းဆိုဒီချောင်းပဲရွှေ့ဒီချောင်းဆိုဒီချောင်းပဲရွှေ့ကြိုက်တဲ့ဥစ္စာပဲရွှေ့တချောင်းပဲရွှေ့လို့ရမှာနော်။အေးတခုတော့ရှိတယ်။မင်းရွှေ့လိုက်လို့ရောင်း။မင်းလုံးလိုက်တဲ့ဘီယာရောင်းမှန်မှန်မင်းနဲ့မားပါမင်းကောင်တတောင်းပေးရမှာနော်။ပြေးပါကွာပေးပါမယ်မင်းနာတသိမ်းပြဖို့ထုတ်ထားလိုက်ရအောင်ပါမင်းရေတုံးဖြေပါတင်းချောင်း12ခါလောက်ကြာခဲ့တယ်ကွာတော်တော်ရှုပ်သားပဲကွာအုံနောက်တုံးပါရဟဲ့အောင်အုံနောက်တုံးဖို့ဆိုတာမင်းမအုံနောက်ရှိလို့လားကွာမဲအေးခါရောတုံးအနုတ်ကုန်းညာချင်းကိုဟာဟဲ့အောင်ไอ้เตช่าเอา12ขาเราจ้าได้ก่อนชอบลงเนี่ยปะสันตองทุชอบๆลงนะบ้าตองหนูกูอยู่เว้ยโหชูนะไปปะสันไปปะสันตองไปโหก่อเอ้ยก่อชอบลงเลยนี่ไปๆต่อรอบเดียวรอบเดียวอ๋อไปแม่ไม่ดีหรอกทีพี่เราก็รออิซี่บ่าอ๋อตีบีบ่บ่รู้ลงอ่ะมะเลยสว่าตีบีอิซี่บ่รู้ลงเองก้าวมะเลยไม่ตองไปอ่ะมาเนาะเอ้ยโจပြောท่าล่ะตะเต็งไปหมดแล้วเปลี่ยนท่าไล่ซะมาပါခတ်တာမဟာကိုနှုတ်တော့ညာချင်း6တယ်ဟာဘာလဲမားတယ်မားတယ်ဟာမမားဘူးလေကိုရဲ့အုံတော့6ရမှာအေးမှန်ကြီးပဲဟာစားကြပြောထားတာ9ရအောင်လုံးရမယ်လို့ပြောထားတယ်ဟာဘာဖြစ်ဒါလည်းမှန်ပါပဲလေမှန်တာတော့မှန်တာပဲဒါပေမဲ့9ရအောင်လုံးရမယ်လို့ပြောထားတာကိုရဲ့အုံတော့9မှမရတာကိုရဲ့အုံတော့6ရတာလေဒါဖြစ်မှာမှန်တယ်လေဟာစားကြပြောပြီးသားကြိုက်လို့လုံးဒီဘက်အဖြစ်က9ရဖို့ပဲလို့ပြောထားတာအစံထုတ်တာဟာအစကရပြောပြီးသားစီကန်းချက်ကစီကန်းချက်ပဲတတော်တော့ဟာကိုရီးယားတုံးတို့600ရအားရမို့လူတိုင်းသိတယ်ကလေးကသိတယ်တတ်မဲ့လူလည်းကြောက်ဟာလူလည်းကြောက်နောက်တစ်ယောက်900အောင်လုပ်ရ900အောင်လုပ်ပြီးရတသိန်းယူသွားတယ်ဘာမှလူလည်းမကြောက်ဘူးလုံနိုင်လားလုံနိုင်တယ်ဟေးလုံဟုတ်ပြီဒီလည်းလုံနိုင်မှာမဟုတ်ပါဘူးကွာမြန်မာနိုင်ငံမှာကျွန်တော်ပထမရထားတာဗျ8တန်း9တန်း10တန်းအဆင့်တစ်ပဲတင်ချာမှဆိုထိတ်ဆုံးကတိလားလုံးပါအောင်လေးမကြီးရနဲ့အရင်မှန်အောင်လုံးပါအောင်ဒါလေးကိုမှန်အောင်လုံးပါအောင်ငါးရအောင်လုံးပြမှာဟုတ်တယ်ငါ5 5အင်္ဂလိပ်လို့ဆို5ဟမ်ကျောက်လွယ်လွယ်လေးကိုကွာရှေ့ရနေရောကမလုံးနိုင်အဲတခြားကြည့်ပါကိုရရကိုနှုတ်တော့တုံးရတယ်ဒီမဲ့လေးကိုရကိုနှုတ်တော့တုံးရရမှာလေဘယ်လိုလို့တုံးရမှာလဲဒီရသမားတမျိုးกว่าရသတော်တော့ရတင်ချာလွဲနေလို့ပါกว่าမင်းရလေရွှေရသတော်ခန်းနေဦးဟေးသတော်ညဖေကောင်းမမဟုတ်กว่าမင်းတို့ကောင်းနေဖေမင်းရောက်လောက်ပြလေမင်းရောမအောင်လောက်နိုင်လို့လားกว่าဟုတ်ဖေဘာလို့မအောင်မလုံးနိုင်မှာလဲဒီလောက်လွယ်လွယ်လေးကိုกว่าအဲ့ဆိုလုတ်ပြပါလို့ဟုတ်ပြီလေအဲ့ဆိုလေဒီအဖြစ်မှန်ကိုရအောင်လို့ပြအဲ့ဆိုရင်မဟုတ်တော့ပါဘူးတသိမ်းပြီမယ်ဟုတ်ပြီလေတကယ်လို့ငါဒါအောင်မှန်အောင်လုပ်နိုင်ရင်မင်းတို့၃ယောက်ပေါင်းပြီငါ့ကိုတသိမ်းပြီတကယ်လို့ခံလုံးလိုက်လို့မားသွားရင်ငါမင်းတို့တသိမ်းပေးမယ်ဟာခေရရရလို့ဟုတ်ပြီလေငါရအောင်လုပ်ရမယ်ရပါလေရှိရှိသေးရ၃နှုတ်တော့ငါဟုတ်ပြီကွာ။ပစံတို့ပစံတို့။အမင်းပဲပေါင်းပြီလေ။အမင်းပေါင်းပြီလိုက်ကော။ဟာဟာတသိန်းရတယ်။သွားပြီ။ကွာ။ဒီတော့လွယ်လွယ်လေးကိုကွာ။အေးမြင်ရတာလေးတော့။ညင်ညောင်းသေးလို့လား။ဟာ။ညင်ညင်မင်းကပေါင်းတယ်။ညင်ညင်ပဲပေါင်းတယ်။နင်းလည်းပါ။အေးလေ။နင်တို့ကြောင့်တော့ရောက်ရောက်နေတော့